ก็တော့ဒီဘက်မှာစက်ရုံကလည်းကိုမစင်းလို့မဖြစ်ဘူးဖြစ်နေတာရှယ်ယာဆိုပေမဲ့လို့ကျန်တဲ့လူတွေကအလုပ်တိတ်မစင်းကြဘူးကိုကပဲစင်းရတာများတဲ့ခါကျတော့ပြီးတော့ဆိုင်ကလည်းကိုဆိုဆိုင်နောက်ထပ်ထပ်ဖွင့်တော့ပူဆိုးတာပေါ့နော်ဒီဘက်ကိုလောက်ရတဲ့ခါကျတော့ဥပညာလောက်ပြရလဲတအားအချိန်ပေးရတယ်ညီမတီးရတဲ့အချိန်ဓာတ်ပုံတစ်ခုရရင်တော့ပဲတနေ့ကုန်အချိန်ပေးရတာမျိုးလို့ပါလို့ဟိုဆိုတော့ကိုတို့နည်းနည်းခက်တာပေါ့နော်တက်ကြီးွားလည်းပါတယ်ကိုကိုယုံကြည်မှုလည်းဒီဘက်ပိုင်းမှာညော့တယ်ပေါ့နော်ဟောညော့တယ်ဆိုတော့ငါစိတ်ကငကိုရကကိုအသက်ကြီးတာဟာကိုလွန်ခဲ့တဲ့၄-၅နှစ်တည်းကကိုကတွေးနေတာကိုကိုကိုအဲအဲ့ခါတွေးထားတာကိုဆိုကိုကအိုနေပြီလို့တွေးထားတယ်ကွာအဲ့ခါကျတော့ကိုတိတ်ပြီးတော့ကိုစိတ်ထဲမှာဒီပန်းကိုယုံကြည်မှုအများမရှိတော့ဘူးအဲအဲ့ခါကျတော့အဲ့ဒါလည်းပါတယ်ကျောက်ဆောင်လောက်တရခင်းနေပေါ့အဲဒါကြောင့်ကိုဒါလေးကူညီပေးပါဦးနဲ့အခုလည်းသူ့ကိုတိုက်ပုံရေးချုပ်ခိုင်းတာရှိအောင်လုပ်ပေးမယ်ဆိုလို့ဒီဇိုင်နာဆင်တဲ့ဟာလေးတွေကြတော့သူတို့ကတော့ဟိုတိုက်ပုံရေးဆိုလဲ fitting ဖြစ်တာပေါ့နော်ကိုကိုကကိုတေချာတိုင်းပြီးတော့ချုပ်ထားတာဆိုတော့ဝေးရတာပို့ပြီးတော့အဆင်ပြေတာပေါ့သူတို့ဒီဇိုင်နာတွေတိုင်းပြီးချုပ်ထားတာခါကြတော့အဓိကတော့ဟိုအရန် update ဖြစ်တဲ့ဟာကြီးနောက်ကိုကျွန်တော်ကတိတ်မလိုက်ဘူးပေါ့နော်အများတန်းဝတ်လို့ရမယ်အဆင်ပြေမဲ့ဟာလေးတွေကိုပဲပြီးတော့ငိန်တဲ့ပိုင်းလေးကိုပဲကျွန်တော်ဦးစားပေးပြီးတော့ငကိုလေးကရောင်းထားတာဆိုတော့ဟိုဒီရှေ့မှာ trend ဖြစ်နေတခုခုပေါ့နော်အရင်ဟော့နေတဲ့ဟာမျိုးဆိုရင်လည်းကျွန်တော်ရှေ့မှာရှိချင်မှရှိတာပေါ့နော်သို့တော့ဟိုခင်းတဲ့အညီအဆင်ပြေမဲ့ဟာမျိုးလေးတော့စူးစမ်းပြီးတော့အများတန်းတင်နေတင်ပါတယ်အဲ20ကျော်လို့ပြီးတော့လူလက်ပိုင်းနေပုံများတယ်ပေါ့နော်ကျွန်တော်ကိုကိုတိုင်လည်းပဲအသက်ကြီးတဲ့အရွယ်ရောက်တော့ခါကြတော့ဒီလူလက်ပိုင်းကိုဦးစားပေးပြီးတော့တင်ထားတာရှိမယ်ကျွန်တော်ကလည်းငကိုလေးကလို့နည်းနည်းငိန်တဲ့ပိုင်းတွေကိုကြိုက်တဲ့ခါကြတော့လေအဲ့လိုရှက်အင်းကြီးတို့တီရှက်ကလေးတွေတို့အေးငယ်ငယ်အေးမဲ့ဟာလေးတွေကိုတင်ထားတာဖြစ်တဲ့အတွက်အဲ့ဒီပိုင်းကတော့ပုံများတယ်ဟိုလူငယ်16တွေကတော့နည်းနည်းရှားတယ်သူတို့ကလည်းပဲပေါ်ရာတွေကိုလိုက်ဝစ်တဲ့ခါကြတော့အဲ့ဒီပေါ်ရာတွေအကုန်လုံးကိုကျွန်တော်ကိုယ်ကလိုက်ပြီးမတင်ဘူးပေါ့နော်တချို့အရန်ဟော့တဲ့ဟာတွေရှိတဲ့ဟာတွေကြတော့ဟိုမှာကိုရီးယားဒီဇိုင်းတွေပါတယ်ဆိုရင်နည်းနည်းရှုပ်တာပေါ့နော်ရှုပ်တာခါကြတော့ဒီကိုရိုးနိုင်ငံမှာဒါပဲလူတွေကပေါက်နေတဲ့ချိန်ဆိုတော့တရားဥပဒေဝင်လို့ပေါက်နေတဲ့ချိန်လောက်ပဲတရားသွားတာ ਉਹ ပြီးရင်တရားပြတ်သွားတာပဲခဏပဲဆိုတော့လေကျွန်တော်ကြတော့အဲ့နောက်ကိုတော့မလိုက်ဘူးကျွန်တော်ပုံ line နဲ့ကျွန်တော်ပုံမှန်နဲ့ပဲတွားပြီးတော့လူတွေကိုကျွန်တော်ကြိုက်တယ်ရွေးပြီးတင်ထားတယ်ပေါ့သူတို့နဲ့ကျွန်တော်နဲ့အကြိုက်ချင်းတူတဲ့ဟာတွေဆိုရင်ကျွန်တော်ရှိလာအားပေးတယ်ပေါ့ဟုတ်ဟောအခုကဟိုဆက်ယုံကတော့၄နှစ်ကျော်ပြီပေါ့နောက်ကဆို၅နှစ်ပိုင်းနဲ့ဖြစ်ပြီဆိုင်ကတော့၆နှစ်ကျော်ပြီပေါ့နော်အလုံးကဆိုင်လေးကတော့ဆက်ယုံထဲမှာကျတော့ကျွန်တော်တို့ကဒီ night dress ကကျွန်တော်တို့အေးရခင်းတို့အဲ့လိုဟာမျိုးတွေကိုနိုင်ငံခြားကနေကျွန်တော်တို့ order ယူပြီးတော့လက်ခံပြီးတော့ချုပ်တာပေါ့နော်ဟောနှစ်ချုပ်နေပေါ့အခုဆို9နှစ်ထပ်ချုပ်ထားတယ်ပေါ့9နှစ်ဆိုဒီဇင်ဘာမှာချုပ်ထားတာဆိုတော့လပိုင်းပဲရှိသေးတာပေါ့နော်အဲ9နှစ်ချုပ်ထားတယ်ချုပ်ထားခါကျတော့သူတို့ရှိရာ order တွေယူလိုက်တော့ညီမရဲ့ကိုအလုံးမပြတ်ဘူးပေါ့ကိုကစာချုပ်လည်းချုပ်ထားတယ်ကုန်ချမ်းတွေလည်းသူတို့ကမပြတ်အောင်ပို့ပေးတဲ့ခါကျတော့ကိုအလုံးသမားလည်းအလုံးအဆင်ပြေတယ်အကိုတို့လည်းပဲဟိုတတိတသားကြီးအလုပ်တွေရှာပြီးတော့စူးစမ်းပြီးလုပ်ပေးနေကြမလို့ဘူးပေါ့နော်အဲအဲ့ဒါတခုကတော့ဆက်ရုံအဆင်ပြေတယ်ဟုတ်ကိုဗစ်မှာတော့နည်းနည်းလေးတော့ဟိုထိတာပေါ့နော်ဟိုဖြစ်တယ်ဆိုတော့ကိုကြတော့ဟိုပါပေါ့ဟိုကလှုပ်ထားတာစာချုပ်ချုပ်ထားတာဟိုနိုင်ငံခြား export သမားနဲ့စာချုပ်ချုပ်ထားတာဖြစ်တဲ့အတွက်9နှစ်ချုပ်ထားတာဖြစ်တဲ့အတွက်ဟိုရိုင်းတော့ဖြစ်မသွားဘူးပေါ့သို့သော်ကိုဗစ်ကာလမှာဟိုစီမံချက်တွေရပိတ်ရတဲ့ဟာတွေရှိတယ်ဒီယောဂပြန်ပွားမှာဆိုလို့ဒီစည်းကမ်းတွေကိုကိုတို့ကလိုက်နာရတာဟိုလိုက်နာတဲ့ခါကျတော့ပိတ်ပေးရတယ်ပိတ်တဲ့ခါမှလည်းကိုတို့ကအလုပ်သမားတွေနားရတယ်ပေါ့နော်နားရတယ်ကုန်ချမ်းတွေကတော့ရှိတယ်အခုဆိုလို့ရှိရင်တော့ပြန်ဖွင့်ရပြီဆိုတော့ဘိုင်းမှာလည်းပြန်ဖွင့်ထားတယ်ပေါ့နော်အလုတ်ကကုန်ချမ်းရှိပြီးသားအခုရှိမှကုန်ချမ်းမပြတ်သွားဘူးပေါ့နော်သူတို့ကလည်းစာချုပ်ချုပ်ထားတာဖြစ်တယ်ဆိုတော့ဒီကုန်ချမ်းကိုအပြတ်မခံဘူးဟောကိုကဟိုကလေ2017တည်းကတကယ်ကြတော့ဗီဒီယိုမရိုက်တော့ပါဘူး2017မှာမခိုင်တင်ကြည်ရဲ့နဗရက်ကဲမနဗရက်ကဲ9ရောက်လှိုက်စီတင်လို့ပါတယ်မလာမချောလို့ပေါ့နော်မတီဗီကားလေးနောက်ဆုံးရိုက်ခဲ့တာအဲ့ဒါကြောက်စိမ့်နှန်းတော့ ਨੇ သူတို့နဲ့နောက်ဆုံးရိုက်ခဲ့အဲ့ဒါပြီးတော့ကို2017 12လပိုင်းအစားပြီးကိုမရိုက်ဖြစ်တော့ဘူးတခြားတိုက်တင်နဲ့အလုပ်ပြောထားရရှိတယ်အကြောင်းကြောင်းကြောင့်ကိုမရိုက်ဖြစ်တော့မရိုက်ဖြစ်တော့ပဲနဲ့2014မှာကြတော့ကိုအလုပ်တစ်ခုလုပ်ဖို့လိုတယ်ဆိုပြီးတော့ဒီ
กูเนี่ยแหละด่าเลยอ่ะนิสัตเดพี่ก็แหละจ้วนตวินชื่ออ่ะอย่าผิดเดพี่ก็ยินนี่แหละอายไม่รู้ป่ะกูมาแหละยินนี่อายไม่ရှိอูไอ้คาจ้าတော့ยินนี่เนี่ยกูเนี่ยแหละใกล้ญิมะหาเลยยุยไล่ตาบาမှန်นะป่ะญาติมาเลยอธิกก็တော့ลิไอ้ฉิงอ่ะโหกันไปပြောออกมาป่ะเนาะกูอ่ะลุกเลยลุกฉินเลยลุกก็แหละซีบอยแหละยังลุกฉินนี่แหละพี่ก็จนกูอ่ะอตีดิไซต์เดโห2000เนี่ยစနစ်တွေမှာအတီးဆိုင်တယ်စနစ်မှာဒါအမြတ်တယ်ပေါ့နော်73မှာလည်းမြတ်တယ်74မှာရှုံးသွားတယ်တော်တော်များများရာချီပြီးရှုံးတယ်ရှုံးတဲ့ခါကျတော့အခုလက်ထက်မှာပတ်စံမရှိတော့ဘူးမရှိတဲ့ခါကျတော့အခုဘာလုပ်မလဲပေါ့နော်စဉ်းစားတဲ့ခါကျတော့တငယ်ချင်းခိုင်ပွင့်ပေါ့နော်မတိုးဆောင်လဲနဲ့ကိုကလှုပ်တယ်သူကနေပြီးတော့ဆိုင်လေးသူငားထားတယ်ပေါ့ငါဖွင့်မလို့ဆိုပြီးတော့သူကနှစ်ဆိုင်တွဲဖြစ်နေတယ်တဲ့အဲအဲဆိုငါ့ကိုပေးဆိုပြီးတော့ဟိုကျွန်တော်လည်းအခုလည်းရှားနေတာပါပဲဒါမှမဟုတ် तू ကလည်း तू ဖွင့်မှာငားထားပြီးသားဖြစ်တော့တငယ်ချင်းနှစ်ယောက်ဆိုတော့အဲတချမ်းဖွင့်မယ်ဆိုပြီးတော့အဲ့အိမ်မှာစပြီးဖွင့်ပြတာပေါ့နော်ဟောအခုကတော့တိတ်မရှိပါဘူးမရှိဘူးဆိုတာကဟောအဓိကကတော့ဒီဘက်မှာစက်ရုံကလည်းကိုမစင်းလို့မဖြစ်ဘူးဖြစ်နေတာရှယ်ယာဆိုပေမဲ့လို့ဂျန်တဲ့လူတွေကအလုပ်တိတ်မစင်းကြဘူးကိုကပဲစင်းရတာများတဲ့ခါကျတော့ပြီးတော့ဆိုင်ကလည်းကိုဆိုဆိုင်နောက်ထပ်ဖွင့်တော့ပိုဆိုးတာပေါ့နော်ဒီဘက်ကိုလောက်ရတဲ့ခါကျတော့အဲနုပညာလောက်ကြရလဲတအားအချိန်ပေးရတယ်ညီမတည့်ရတိုင်းမှာဓာတ်ပုံတစ်ခုရရင်တော့မှာပဲတနေ့ကုန်အချိန်ပေးရတာမျိုးလို့ပါလို့ဟိုဆိုတော့ဟိုကိုတို့နည်းနည်းခက်တာပေါ့နော်ပြီးတော့အသက်ကြီးွားလည်းပါတယ်ကိုကိုယုံကြည်မှုလည်းဒီဘက်ပိုင်းမှာညော့တယ်ပေါ့နော်။ဟောညော့တယ်ဆိုတော့ငါစိတ်ကငကိုရကကိုကအသက်ကြီးတာဟာကိုလွန်ခဲ့တဲ့5-6နှစ်တည်းအောင်ကိုကတွေးနေတာကိုအဲအဲ့ခါတွေးထားတယ်အခုဆိုကိုကအိုနေပြီလို့တွေးထားတယ်ကွာအဲ့ခါကျတော့ကိုတိတ်ပြီးတော့ကိုစိတ်ထဲမှာဒီဘက်ကိုယုံကြည်မှုအများမရှိတော့ဘူး။အဲအဲ့ခါကျတော့အဲ့ဒါလည်းပါတယ်။ပြီးတော့ဇလန်းထွဲတွေရိုက်တဲ့ခါကျတော့ကိုကို channel တွေကခေါ်တဲ့ဟာတွေကျတော့အချိန်ရမ်းပေးရတယ်။နေဦးသွားမယ်ဆိုအနည်းဆုံး1လခွဲ2လမှာတို့နဲ့တူနေပေးရတယ်။အမရိုက်ကိုအစင်းမပါတဲ့ဟာဆိုရင်ကိုပြန်မယ်ဆိုလို့ရှိလဲပဲသူတို့တိတ်ချိန်မပေးတဲ့ဟိုတွားလေးနဲ့ progression နဲ့ကိုတွေးကြရတယ်ဗောနော်တွေးကြရတာကအစင်းမပြေဘူးကိုအတွက်အကွာ10ရက်ရိုက်မယ်9ရက်လောက်ပြန်ကွင်းပေး15ရက်ရိုက်မယ်9ရက်လောက်ပြန်ကွင်းပေးဗောဒါမျိုးတွေကိုပြောတဲ့ခါမှာအစင်းမပြေတာလေးတွေရှိတယ်အဲ့တော့အဲ့အဲ့လိုမျိုးလွှဲရင်းလွှဲရင်းမလုပ်ဖြစ်မလုပ်ဖြစ်နဲ့ဝေးလာတာဗောဝေးတော့ကြာတဲ့ခါကျတော့ယုံကြည်မှုကနည်းသွားတာဗောနော်ဒီဘက်ကိုအသက်ကြီးတာလည်းပါတာဗောဟောဟောလုပ်ဖြစ်မှာပါညီမကူလည်းပဲအဲ့ဘက်ကိုပဲကိုလုပ်နေရအခုဆိုကိုစေးတစ်ခုလည်းထုတ်ဖို့ကို brand တစ်ခုနဲ့ပေါ့နော်ဟောစေးတော့ကိုနောက်မှပြောပါမယ်အခုလုတ်ဖို့လုံနေဟောကိုလာပိုင်းမကြောခင်ထုတ်ဖြစ်မယ်အဲအဲ့ဒါလေးကိုထပ်လုပ်တယ်စီးပွားရေးဘက်ကိုပဲပို့ပြီးလုတ်ဖြစ်မှာပေါ့ဒီခေတ်ကအချိန်ခါမှာညီမရဲ့တည့်ရတိုင်းပဲဟိုလုတ်လို့ရတဲ့ကြက်တဲတယ်အဲလမ်းကြောင်းလုတ်လို့ရတဲ့ခါမှာအရင်လိုမလွယ်ဘူးပေါ့နော်အဲ့တော့ပို့ပြီးနှစ်ဆလောက်ကြိုးစားရတဲ့ခါဖြစ်တဲ့အတွက်ဒီဘက်ကိုပို့ပြီးအာယုံဆက်ရတာပေါ့အဲ့ခါကျတော့စီးပွားရေးကိုပဲပို့ပြီးဦးစားပေးပြမှာပါအဲ့ဒါတော့အထောက်ကူတရားရခိုင်နှုန်းပြုပါတယ်ကိုကိုလေအဓိကကိုဒီလိုမျိုးဆိုင်ခွဲတွေဖွင့်နိုင်တာရယ်လမ်းကြောင်းတစ်ခုပေါ်မှာရောက်ပါတယ်ဟာအဓိကကိုပဲဒီကျေးဇူးကတော့ဒီအခုအမှုပညာရဲ့လုပ်ခဲ့တဲ့ကျေးဇူးပဲ Facebook ကျေးဇူးပဲပေါ့နော်သူတို့တွေကနေပြီးအလွယ်တကူလူတွေကိုရောက်စီမဲရောက်တည်စီမဲဒါကြောင့်အခုကတခြားလူကြောင့်ကြာတွေဘာမှမတုံးရပဲနဲ့အလွယ်တကူပို့ပြီးတော့ဆိုင်မှာဟိုရောင်းရတယ်ဟိုစတိုင်ပွဲတွေဖွင့်နိုင်တယ်ပေါ့ဟောအခုချိန်ဒီကျွန်တော်ဟိုဒီ online ရပဲဖြစ်ဖြစ်အနုပညာမလုပ်တော့လည်းပဲနေရနေပြီးတကူတကဟိုအဝတ်စားတွေကိုတလေးတစားနဲ့အဲတကယ်ကိုယုံကြည်မှုအပြည့်နဲ့မှာနေတဲ့ customer တွေကျွန်တော်မှာအများကြီးရှိပါတယ်သူတို့တွေအလုံးကလည်းကျေးဇူးတင်ပါတယ်ကျွန်တော်ဟိုလွှင့်နေတဲ့ဟို TV channel တွေမှာကျွန်တော်ကားဟောင်းလေးတွေပြန်လွှင့်တယ်အဲ့ဒါကိုလည်းကြည့်ပြီးတော့ message ဘောက်ကနေလာလာပြောနေတဲ့ဟိုပေးသက်တွေအလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်